ီတစ်ခေါက်ကျွန်တော်ဓာတ်ပေါက်ကိုအလွယ်နည်းနဲ့ချက်ပြပါမယ်ဒါကိုယ့်အကို3-4ခါလောက်ချက်ပြီးမှသဘောကျလို့ဗီဒီယိုရိုက်ဖြစ်တာပေါ့ဒါကျွန်တော်ရုံးမှပေါ်လက်ရှိလို့အင်ကနေပြီးတော့ချက်သွားတာပေါ့အလွယ်နည်းဆိုပေမဲ့ဒီဓာတ်ပေါက်ကိုစားလို့ကောင်းလို့အလောက်ကသူတွေကျွန်တော် recipe မေးကြတာပေါ့ပြောချိုးရည်လည်းပြောတယ်ဒါတို့စားဖို့သမီးဓာတ်ပေါက်ထဲမှာအကောင်းဆုံးလို့ပြောတာပေါ့နော်ကိုယ်တိုင်လည်းစားကြည့်တာတကယ်ညီမပီကဆိုင်နေရဓာတ်ပေါက် taste နဲ့တော်တော်လေးနီးစပ်တယ်ပေါ့ကျွန်တော်ညီမပီမှာဓာတ်ပေါက်စားပြီးကြည့်လာတဲ့သူတွေကဒီတခြားနိုင်ငံရောက်ရင်အိန္ဒိယကဓာတ်ပေါက်ပဲဖြစ်ဖြစ်မလေးရှားကဓာတ်ပေါက်ပဲဖြစ်ဖြစ်ပြီးတော့အိန္ဒိယရဲ့ရောက်ဖက်ပိုင်းတောင်ဘက်ပိုင်းဓာတ်ပေါက်ကမျိုးမျိုးရှိတယ်လေသူတို့စီမှာအဲ့ဒါတွေကုန်စားလိုက်တိုင်းညီမပီကကိုယ်ဓာတ်ပေါက်စားပြီးထားတော့အဲ့ဒီဓာတ်ပေါက်တွေကမတိုးတော့ညီမပီကအရသာကိုပဲကိုယ်ဆွဲနေတာပေါ့နော်အဲ့တော့ညီမပီက taste ကိုစားကျင်နေဆိုရင်တော့နိုင်ငံသားမှဆိုရင်မြန်မာဆိုင်တွေမှာသွားစားရင်သွားစားဒါမှမဟုတ်ကိုယ့်ကိုယ်ချက်စားမှပဲအဆင်ပြေတယ်တခါတလေညီမတွေဖွင့်တဲ့ဆိုင်တွေမှာဓာတ်ပေါက်သွားစားရင်တော့မှညီမပီကဓာတ်ပေါက်နဲ့ taste တူချင်မှတူတာအဲ့တော့ညီမပီကလို taste မျိုးဓာတ်ပေါက်ကောင်းကောင်းစားချင်ရင်ကျွန်တော်နဲ့အတူတူစားချက်ကြည့်ရအောင်ဒါအစားဆုံးတနာရီအတွင်းမှာပြီးအောင်ချက်လို့ရတာပေါ့နော်ကျွန်တော်လုပ်တယ်လို့မျိုးအမြန်လုပ်ရင်ပေါ့အခုဒါကျွန်တော်ထမင်းကိုစံချိန်ခွဲနဲ့6လုံးစာလောက်ချက်မှာပေါ့နော်ပမာဏခံမှန်းလို့ရအောင်ပြောပြတာပါကျွန်တော်စီမှာ drum stick ပဲရှိလို့ကျွန်တော်ချက်သားကို drum stick ပဲသုံးတယ်10ပွဲစာလောက်ချက်တာဆိုတော့ကျွန်တော် drum stick 10ချောင်း12ချောင်းလောက်ထည့်ထားတယ်ဓာတ်ပေါက်ချက်ရင်ကျွန်တော်ကတော့ချက်သားတွေကိုအရေကုန်တွေတတ်နိုင်သလောက်ခွာပလိုက်တယ်ရေကုန်တွေကဓာတ်ပေါက်ထဲမှာထည့်စားရင်နည်းနည်းစားရတာအစရာရှုပ်တယ်အရင်ဆုံးချက်သားတွေကိုနှက်ပါမယ်စားထည့်ပါမယ်စနုံးမုံထည့်ပါမယ်ဒါကတော့ဒိန်ဂျင်ပေါ့ဟိုလိုအရသာမပါတဲ့ဒိန်ဂျင်တွေထည့်လဲရတယ်ဒါပေမဲ့ကျွန်တော်စီမှာရှိတဲ့ blueberry ဒိန်ဂျင်ပဲထည့်လိုက်တယ် blueberry အဖက်လေးတောင်ပါသေးတယ်ဒါပေမဲ့ကိစ္စမရှိပါဘူးချက်လိုက်ရင်အဲ့ဒါတွေကအကုန်ပျောက်သွားမှာပေါ့အဓိကကတော့ချက်သားနဲ့တက်ထဲမှာဒိန်ဂျင်လေးပါသွားဖို့ပဲပေါ့သမောင်းနဲ့ထားပြီးတော့ခဏလောက်နဲ့ထားလိုက်မယ်အဲ့ဒီနဲ့ထားတဲ့အချိန်မှာတခြားလူဝတ်တာတွေပြင်ဆင်မယ်ပေါ့ကျွန်တော်ခုနပြောတာတနာရီအတွင်းပြီးချက်တယ်ဆိုတာကျွန်တော်ကတစ်ခုပြီးမှတစ်ခုလုပ်တာမဟုတ်ဘူးပေါ့နော်ဒီချက်သားကိုနဲ့ထားတဲ့အချိန်မှာတခြားလုပ်စရာရှိတာလုပ်မယ်ပေါ့တစ်ခုပြီးမှတစ်ခုလုပ်မယ်ဆိုရင်တော့ဒါအချိန်အကြာကြီးပို့ပေးရမှာပေါ့ဒါချက်သားချက်တဲ့ထဲမှာထည့်မဲ့ spice တွေပေါ့ပြီးရင်ထမင်းချက်တဲ့အခါမှာလည်းဒီ spice တွေနည်းနည်းသုံးမယ်ဒါချက်သားအတွက်ကောထမင်းအတွက်ကောနှစ်ခုသားပေါင်းထုတ်ထားတာဒါကတော့သစ်ကြဘိုးကောက်ပေါ့အင်္ဂလိပ်လို cinnamon stick လို့ခေါ်တယ်ဒါကတော့ parsley စီပေါ့အင်္ဂလိပ်လို့ခေါ်မယ်ဆိုရင် cardamom လို့ခေါ်တယ်ချက်သားချက်မဲ့ထဲကို3-4စီးလောက်ထည့်မယ်ပြီးတော့ထမင်းချက်တဲ့ထဲကိုလည်း3-4စီးလောက်ပဲထည့်မယ်သူနည်းနည်းပဲထည့်ရတာပေါ့နော်အများကြီးထည့်ရင်သူကအရသာအရန်ပြင်းတယ်ဒါကတော့လေးငင်းပွင့်ပေါ့အင်္ဂလိပ်လို့ဆိုရင်သူက clove လို့ခေါ်တယ်သူလည်းအများကြီးမထည့်ရအောင်ချက်သားချက်တဲ့ထဲကို5စီ6စီလောက်ထည့်မယ်။ထမင်းချက်တဲ့ထဲကိုလည်း4-5စီလောက်ထည့်မယ်ပေါ့။ဒါကကရဝေးရွက်အင်္ဂလိပ်လို bay leaf လို့ခေါ်တယ်။သူလည်းကျွန်တော်ချက်သားချက်တဲ့ထဲကို2ရွက်လောက်ထည့်မယ်။ထမင်းချက်တဲ့ထဲကို2ရွက်လောက်ထည့်မယ်။ပြီးရင်ဒါကမဆလာပေါ့။မဆလာကိုတော့ကျွန်တော်ချက်သားချက်တဲ့ထဲကိုပဲထည့်မယ်။ထမင်းထဲကိုတော့မထည့်ဘူး။ဒါတော့ကျွန်တော်ထည့်တာမစုံဘူးပေါ့နော်။နောက်ထပ်တခြားထည့်ကျင်တဲ့ spice တွေထည့်လို့ရသေးတယ်။တကယ်လို့ကိုယ့်စီမှာကျွန်တော်လောက်တောင် spice အစုံမရှိဘူးဆိုရင်အနည်းဆုံးမဆလာပဲထည့်ပေါ့နော်။ဘာလို့လဲဆိုတော့မဆလာထဲမှာအဲ့ဒါတွေအကုန်လုံးချိတ်ပြီးထည့်ထားတာဆိုတော့အားလုံးပါပြီးသားဖြစ်နေတာပေါ့။အဲ့တော့မဆလာကိုပိုထည့်ပေးလိုက်ပေါ့။ဒါကတော့ချက်သားချက်တဲ့အခါမှာထည့်မယ်။ချက်သွန်ကြီးကျွန်တော်ခက်ချန်ချန်လေးလီးထားတာ။ဓာတ်ပေါက်ချက်တဲ့အခါမှာသူကချက်သားအနစ်ကအသက်ပေါ့နော်။အဲ့တော့အနစ်များများရအောင်လို့ကျွန်တော်ချက်သွန်ကြီးကို size အကြီးစားပေါ့နော်။၃လုံးလောက်သုံးထားတယ်။ဒီအရေးပြင်ဆင်နေတဲ့အချိန်မှာကျွန်တော်ရဲ့ချက်သားက7မိနစ်လောက်နှက်ပြီးသွားပြီ။အဲ့တော့ကျွန်တော်စချက်လို့ရပြီ။စီအနေငယ်ပူလာပြီဆိုရင်ခုနကပြင်ဆင်ထားတဲ့ spice တွေကိုထည့်ကြောမယ်ကရဝေးရက်ထည့်မယ်ဖာလာစေးထည့်မယ်လေးငင်းပွင့်ထည့်မယ်သူကြဘိုးကောက်ထည့်မယ်ပြီးရင်စီအိုးထဲမှာအဲ့ဒီ spice တွေကိုအနံ့ထွက်လာတဲ့အထိမွေးနေအောင်အိုးထဲမှာလိမ့်ပေးလိုက်မယ်ပေါ့တူးသွားအောင်ထီတော့မကြော်နဲ့ပေါ့နော်မွေးလာပြီဆိုရင်ကျွန်တော်တို့ချက်သွန်ကြီးထည့်ပြီးတော့ကြော်မယ်စနုံးမုံထည့်ပါမယ်ချက်သွန်နေနေနွမ်းသွားပြီဆိုရင်ကျွန်တော်ခုနကနှက်ထားတဲ့ချက်သားတွေကိုထည့်ပြီးတော့လုံလိုက်ပါမယ်။ပကံမှာ spice တွေကတ်နေလို့ကျွန်တော်ပကံကိုရေနေနေကျင်းလိုက်တယ်။မဟုတ်လဲချက်သားရေနေနေထက်ထည့်ရမှာပဲ။ပြီးရင်ကျွန်တော် ghee ထောဘတ်ထည့်မယ်။ထောဘတ်ကတော့ကိုယ်ကြိုက်သလောက်ထည့်ပေါ့နော်။ကိုယ်ကများများကြိုက်များများထည့်ပေါ့။အရင်မကြိုက်ဘူးဆိုရင်လည်း short ထည့်ပေါ့။ကျွန်တော်ကတော့ဒီသမင်းစာစုံနဲ့နှစုံမမောက်လောက်ထည့်လိုက်တယ်။သူက GHEE ghee လို့ခေါ်တယ်။အိန္ဒိယကုန်စုံဆိုင်တွေမှာဝင်လို့ရပါတယ်။ချက်သားဟင်းအရောင်ပူလာသွားအောင်လို့ကျွန်တော်အရောင်ဒီမုံနဲ့ထည့်ပါမယ်။နောက်ဆုံးမှကျွန်တော်မဆလာမုံနဲ့ထည့်ပါမယ်။
တကယ်လို့ကိုကရှေ့မှာထည့်ခဲ့တဲ့ spice တွေအဆုံးမရှိဘူးဆိုရင်မဆလာတစ်မျိုးနဲ့ထည့်ချင်တယ်ဆိုရင်တော့မဆလာကိုနည်းနည်းလေးပိုထည့်လို့ရတာပေါ့ပြီးရင်ကျွန်တော်ဒီချက်သားကိုမီးအေးလေးနဲ့မိနစ်20လောက်တည်ထားလိုက်မယ်အဲ့ဒီချက်သားတည်ထားတဲ့အချိန်မှာကျွန်တော်ထမင်းစချက်မယ်ဆန်ကိုတော့ကျွန်တော် basmati rice ကိုသုံးပါတယ် basmati rice ဆိုတာအိန္ဒိယဆန်ပေါ့နော်ဟိုလိုဆန်ချောင်းရှေ့ကြီးလေးပေါ့အဲ့ဒါကိုကျွန်တော်ရေနဲ့သေချာဆေးပြီးတော့အဲ့ဒီဆန်ဆေးရေလုံးဝ clear ဖြစ်သွားတဲ့အထိဆေးပေးလိုက်မယ်ကျွန်တော်3-4ခါလောက်ဆေးလိုက်ရပါတယ်ခုကျွန်တော်ချက်တာဆယ်ပွဲစာပေါ့နော်စံချိန်ခွဲ6ခွဲစာလောက်ရှိတာပေါ့ကျွန်တော်ကတော့ကျွန်တော်စီမှာရှိတဲ့ instant pot နဲ့ချက်တယ်ကိုစီမှာ rice cooker ပဲရှိတယ်ဆိုရင်လည်း rice cooker နဲ့ချက်လို့ရပါတယ်ပုံမှန်ထမင်းချက်တယ်လို့ပဲပေါ့နော်ဒါပေမဲ့ရေထည့်တဲ့နေရာမှာကျွန်တော်ပုံမှန်ထမင်းချက်တာထက်ပိုပြီးတော့ short ထည့်ထားတယ်ဥပမာပုံမှန်ထမင်းချက်တဲ့ဆိုရင်ကိုကလက်တစ်စထည့်တယ်ဆိုတော့ကျွန်တော်အခုထမ်းပေါက်ချက်တဲ့ခါမှာတော့လက်တစ်စမထည့်ပဲနဲ့လက်တစ်စရဲ့တဝက်လောက်ပဲထည့်တယ်ပေါ့နော်ကျွန်တော်ဖြစ်ချင်တာကထမင်းကိုမာမာနဲ့တောင်းတောင်းနေဖြစ်ချင်တာပေါ့ပျော့လို့မရဘူးပေါ့နော်ရေများသွားလို့ပျော့သွားရင်ခဏနေထမ်းပေါက်ချက်တဲ့ခါမှာချက်သားတွေအနစ်တွေထက်ထက်မှာဆိုတော့ပိုပြီးတော့ပျော့ဖို့ပဲရှိတာပေါ့အဲ့တော့ကျွန်တော်ကထမင်းကိုမာမာလေးဖြစ်ချင်လို့ရေကို short ပြီးတော့ထည့်ထားတယ်ခါတိုင်းကိုလက်တစ်စထည့်တယ်ဆိုရင်လက်တစ်စထည့်နည်းနည်းလေးရော့ပေါ့ခဏနေကိုရဲ့ချက်သားအနစ်ကဘလောက်ထက်လာမလဲဆိုတာထက်တွက်စဉ်းစားပြီးတော့ရေကို short ထည့်ပေါ့ကိုကချက်သားဟင်းကိုအနစ်ကို66ဒီချက်တယ်ဆိုရင်ဒါရေအလောက်ဒီမ short နဲ့ပေါ့နော်တကယ်လို့ကိုကချက်သားဟင်းကိုအနစ်များများနဲ့ချက်ထားလဲဆိုရင်တော့ဒါအဲ့ဒီအနစ်များတဲ့ပမာဏပေါ်မှာမူတည်ပြီးတော့ဒါရေကို short ထည့်ပေါ့အဲ့ထမင်းအိုးတဲ့ကိုလည်းကျွန်တော်ကရဝေးရက်ထည့်မယ်လင်းညင်ပွင့်ထည့်မယ်ဖာလာစီထည့်မယ်တချပိုးကောက်ထည့်မယ်နည်းနည်းလေးပဲထည့်တာပေါ့နော်အများကြီးထည့်တာမဟုတ်ပြီးရင်ဂီထောဘတ်ထည့်ပါမယ်ကိုကြိုက်တဲ့လောက်ပေါ့ကျွန်တော်ကတော့ထမင်းစားစွန်းတစ်စွန်းမမောက်ထည့်လိုက်တယ်ပင်းတံပေါက်ထမင်းချက်တဲ့အခါမှာသကြားကအရန်ရည်ကြီးပါတယ်အဲကြောင့်မလို့ကျွန်တော်သကြားကိုထမင်းစားစွန်းနဲ့နှစွန်းမမောက်ထည့်ပါတယ်စားလဲထည့်ခြင်းထည့်လို့ရတယ်ဒါပေမဲ့ကျွန်တော်ကထမင်းထဲမှာအရသာမထည့်တော့ဘူးအချိုအရသာပဲထည့်မယ်ပေါ့နော်ပြီးရင်အငံအရသာကိုတော့ကျွန်တော်ခဏနေကြက်သားစီပြန်နေရအနစ်ထည့်ရအရသာနဲ့နေမှာဆိုတော့လေအဲဒီကြက်သားတွေကအရသာကိုပဲကျွန်တော်ယူလိုက်တော့တကယ်လို့ကိုကအရသာလေးတာစားခြင်းနဲ့ဆိုရင်တော့ထမင်းထဲကိုစားနည်းနည်းထည့်ခြင်းထည့်ပေါ့ဒါမှမဟုတ်လေကြက်သားမုံလို့ထည့်လို့လည်းရတယ်ကျွန်တော်ကကြက်သားအနစ်များများလေးချက်ထားတာဆိုတော့ထမင်းထဲကိုစားမထည့်တော့ဘူး။တမအောင်မွေပေးလိုက်ပြီးတော့ပုံမှန်ထမင်းချက်တယ်လို့ပဲချက်သွားတဲ့အထိချက်လိုက်ပါမယ်။အဲ့ဒီထမင်းချက်နေတဲ့အချိန်မှာပဲဒီဘက်ကကြက်သားဟင်းကချက်သွားပြီ။ကျွန်တော်ကြက်သားဟင်းကတော့မြင်တဲ့အတိုင်းပဲအနစ်နည်းနည်းများတယ်။အဲ့ဒါကြောင့်မလို့လဲခုနကကျွန်တော်ထမင်းချက်တဲ့အခါမှာရေကို short ထားတာပေါ့။ကျွန်တော်ကပြီးရင်အဲ့ဒီထမင်းလေးနဲ့ဒီကြက်သားနဲ့ကိုလုံးလိုက်မှာပေါ့။ပြီးတော့ထမင်းအိုးတဲ့ကိုထည့်ပြီးတော့ခဏလောက်ပေါင်းထားအောင်ပါ။တကယ်လို့ကိုကထမင်းတက်တက်ကြက်သားတက်တက်စားမယ်ဆိုရင်တော့ထမင်းချက်တာကိုလည်းရေကိုပုံမှန်ချိုးစားတိုင်းထည့်ချက်လို့ရတာပေါ့နော်ဒါပေမဲ့ကျွန်တော်အထင်တော့နှစ်ခုကိုယောပြီးတော့လုံပြီးတော့ချက်တာကပို့ပြီးတော့စားလို့ကောင်းတယ်လို့ထင်တယ်အဲအကြောင်းမလို့ကျွန်တော်ထမင်းချက်တဲ့ခါမှာရေကိုချိုးစားအောင်နည်းနည်းလေးကစားပေးရတာပေါ့နော်ကိုယ့်ရဲ့ကြက်သားဟင်းပေါ်မှာဘူတည်ပြီးတော့ခုဆိုရင်ကြက်သားဟင်းရချက်သွားပြီထမင်းအိုးကလည်းတည့်ထားတယ်ဘာလုပ်လို့ရလဲဆိုတော့ကျွန်တော်အချင်းလုပ်မယ်ကျွန်တော်အထင်ပေါ့နော်ဒံပေါက်မှာအချင်းမရှိဘူးဆိုရင်စားတာတစ်ခုလိုနေတယ်လို့ပဲညီမကြီးမှဆိုရင်တော့တရက်ချင်းဆိုတာဈေးထဲမှာအလွဲတစ်ခုဝယ်လို့ရတာပေါ့နော်နိုင်ငံခြားမှာတော့မရှိဘူးအဲ့တော့ကျွန်တော်ကိုယ့်ဘက်ကိုအချင်းလုပ်မယ်ပေါ့အချင်းလုပ်ဖို့အတွက်ကျွန်တော်ကော်ပီတုတ်ပပလီထားတယ်ကျသွန်နီပပလီထားတယ်နန်းနန်းမင်းပပလီထားတယ်ငြုတ်သီးစိမ်ပပလီထားတယ်အဲ့ဒီလီထားတဲ့အသီးရွက်တွေကိုအရသာအတွက်စားနဲ့အမရာသီးထည့်ပြီးတော့တမအောင်နေပါမယ်ကျွန်တော်တမရာသီးညစ်ထည့်နေတာကိုဗီဒီယိုရိုက်တဲ့ထက်မှပါမသွားလို့ပေါ့တကယ်တော့ကျွန်တော်စားလဲထည့်တယ်တမရာသီးလဲထည့်တယ်ဒါဆိုရင်ဓာတ်ပေါင်းနဲ့တွဲစားလို့အရန်လိုက်ဖက်တဲ့အချင်းရပါပြီထမင်းရမကြခင်ကြက်တော့မယ်ပေါ့အဲ့တော့ထမင်းချက်ပြီဆိုရင်ကျွန်တော်ထမင်းထဲကိုထည့်ဖို့အစာပလာတွေကိုပြင်ဆင်ရပါမယ်စပစ်သီးကြောက်ထည့်ပါမယ်ကိုစားကျင်သလားပေါ့နော်ကိုကများများကြိုက်တယ်ဆိုရင်များများထည့်ပေါ့ဒါကတော့ဒီဟိုစီပေါ့ဒီဟိုစီလည်းကိုများများကြိုက်ရင်များများထည့်လို့ရတယ်ဒါကတော့ကြက်သွန်နီကြော်ပြီးသားပေါ့ကျွန်တော်ကတော့ကြော်ပြီးသားကိုပဲသုံးလိုက်တယ်တကယ်လို့ကိုကကိုအချင်းရှိတယ်လှုပ်ချင်စိတ်ရှိရဆိုရင်ကိုကကိုကြက်သွန်နီကိုပပလေးလီးပြီးတော့ဒီလိုကျွတ်နေအောင်ကြော်ရင်ပိုကောင်းတာပေါ့နော်အိမ်မှာကိုကကိုကြော်တော့ပိုလက်ဆက်တယ်ပိုမွေးတာပေါ့ပြီးရင် green peas ပဲစိမ့်ထည့်မယ်ပေါ့ကျွန်တော်ဝယ်ထားတဲ့ဟာကပဲစိမ့်နဲ့ကဲရော့နဲ့မုံလာဥနီနဲ့ရောထားတာဆိုတော့လေကျွန်တော်တသက်မဖယ်ချင်းလို့ကျွန်တော်မုံလာဥနီပါတစ်ခါလေးထည့်လိုက်တယ်ဒါ food coloring ပေါ့အရန်ဈေးပေါ်တယ်သူကတပိုးကမှပြား90ပဲပေးရတယ်သူကနည်းနည်းလေးပဲသုံးရတယ်တစ်ဖိတ်ဇွန်းနဲ့ဇွန်းတစ်ဝက်လောက်ပဲသုံးထားတယ်ပြီးတော့ရေနည်းနည်းရောပြီးတော့ဖြော်လိုက်တာပေါ့နော်အယောင်ကတော်တော်ပြင်းတယ်ဒါကမရှိလဲရတယ်ပေါ့နော်ခဏနေကြက်သားဟင်းလေးကအယောင်နေနဲ့ထမင်းနဲ့နယ်လိုက်ရင်ထမင်းကအယောင်ကလာသွားမှာပဲဒါပေမဲ့ဒီလို food color ထည့်လိုက်တော့ထမင်းကပို့ပြီးတော့ဓာတ်ပေါက်နဲ့တူသွားတာပေါ့အရသာကိုတော့ပြောင်းလဲမသွားဘူးကတော့ presentation အတွက်ပေါ့ခုထမင်းချက်ပြီးဒီမှာဆန်အခြေအနေကိုကြည့်လိုက်ပေါ့နော်သူကကျွန်တော်လိုချင်တဲ့အတိုင်းပဲဆန်ကမမာကော့ကော့လေးပေါ့ undercooked rice ပုံစံမျိုးပေါ့ခုကျွန်တော်ထမင်းထဲကိုအစာပလာတွေထည့်ပြီးတော့နည်းမယ်အရင်ဆုံး food coloring ကိုထည့်လိုက်မယ်အဲ့ဒါထည့်လိုက်တော့ထမင်းရဲ့အရောင်ကအရန်မိုက်သွားတယ်တ
တခုချင်းစီထည့်သွားလိုက်ပါတော့ကျက်သွန်ဒီကျော်တို့ green peace တို့ပဲစိန်တို့ဒီဟိုစီတို့စပစ်စီကြောက်တို့ထည့်ပြီးတော့တမောင်းမှုလိုက်ပါအမှန်တော့ကျွန်တော်ဒီသမင်းကိုနေတဲ့အခါမှာဇလုံးကြီးရှင်သမင်းတွေကိုဇလုံးကြီးနဲ့တွန်ပြီးတော့မှုလိုက်ရင်ပို့ပြီးတော့လွယ်တာပေါ့ကျွန်တော်ဒီမှာအဲ့လိုနေစရာထည့်စရာဇလုံးအကြီးမရှိလို့ဒီသမင်းဟိုးထဲမှာပဲကြက်ကြက်တဲတဲနဲ့မှုနေရတာပေါ့တကယ်လို့ကိုကသမင်းတက်တက်ကြက်သားဟင်းတက်တက်ချက်ချင်းနဲ့ဆိုရင်ခုလို supply ထည့်ပြီးတော့သမင်းအိုး7မိနစ်15မိနစ်လောက်ပြန်ပြီးတော့ချက်လိုက်ရင်ဒါတန်ပေါက်ကကျက်သွားပြီဒါပေမဲ့ကျွန်တော်ကကြက်သားတွေကိုဒီသမင်းအိုးထဲပေါင်းပြီးတော့ချက်မှာဆိုတော့ဒီသမင်းအိုးထဲကိုခုနချက်ထားတဲ့ကြက်သားတွေကိုထည့်ရမယ်ပေါ့ကြက်သားတွေကိုသမင်းနဲ့ရောမထည့်ခင်ကျွန်တော်သမင်းအိုးရဲ့အပေါ်ရန်ကဆန်တွေကိုကျွန်တော်ပကံတလုံးစာလောက်ဖယ်ထုတ်လိုက်တယ်ပြီးရင်ကြက်သားလောင်းထဲမှာပေါ့အဲ့ဒီကြက်သားလောင်းထည့်ပြီးတော့မှအဲ့ဒီဖယ်ထားတဲ့သမင်းကိုအပေါ်ကနေအုပ်လိုက်မှာပေါ့အဲ့တော့ကြက်သားတွေကနည်းနည်းလေးပြန့်သွားတာပေါ့နော်တကယ်လို့ကြက်သားတွေကိုအပေါ်ကနေအုပ်ပြီးတော့ထည့်လိုက်ပြီဆိုရင်အဲ့ဒီအနစ်တွေကအပေါ်ရန်မှာပဲများနေပြီးတော့အောက်မှာကျနည်းနည်းလေးအကြတာတိတ်မရောက်မှဆိုးလို့ပေါ့နော်ကြသားထည့်ပြီးသွားပြီဆိုရင်ခုနအပေါ်ရန်ဖယ်ထားတဲ့ထမင်းလေးကိုကျွန်တော်ကြက်သားပေါ်မှာပြန်ပြီးတော့အုပ်လိုက်တယ်ပြီးရင်ကျွန်တော်အဖုံးအုပ်ပြီးတော့ပုံမှန်ထမင်းချက်တယ်လို့ပဲအစာဆုံးတော့မဟုတ်ဘူးပေါ့7မိနစ်လောက်ထပ်ပြီးတော့ချက်လိုက်တယ်ထမင်းကို7မိနစ်လောက်ချက်ပြီးသွားပြီဆိုတော့ဒါတန်ပေါက်ကကျက်ပြီအဲ့တော့ကျွန်တော်အဖုံးဖွင့်ပြီးတော့ထမင်းကိုအပေါ်အောက်လှန်ပေးလိုက်တယ်ဒဲအိုးကြီးရှိရင်တော့ဒဲအိုးလေးကိုသွန်ပြီးတော့မှုလိုက်ရင်တခါတည်းပြီးတာပေါ့နော်ခုလိုအိုးထဲမှာကျွန်တော်ဇွန်းနဲ့မှုနေတာကတကယ်လို့ကိုထမင်းကပျော့နေရဆိုရင်တော့ဒါထမင်းနေကြိုးကြေကုန်မှာပေါ့ကျွန်တော်ဆန်ရတော့ချက်ထားတာကွက်တိပဲမို့လို့ပေါ့နော်အဲ့လောက်တော့ကြိုးကြေတာမလွယ်ဘူးဒါပေမဲ့ကျွန်တော်တက်နိုင်ဆုံးဇွန်းနဲ့ညင်ညင်တသားလေးမှုနေတာပေါ့တမောင်မှုေပြီးသွားတော့အရသာလည်းမိကြည့်လိုက်တာအရသာကအယောင်ဆင်းရောတကယ်ညီမပြရတံပေါက်စားနေရတယ်လို့ပဲလုံးဝအဆင်ပြေတယ်ဒါဆိုရင်ကျွန်တော်စားဖို့တပွဲပြင်လိုက်မယ်တံပေါက်စားရင်ကျွန်တော်ခုလိုအသီးရွက်နဲ့လှုပ်ထားတဲ့အချင်းရယ်ပဇွန်ကြောက်ကြော်လေးနဲ့စားမှပြည့်စုံတယ်လို့ထင်တယ်ဒါတော့ကျွန်တော်ဟင်းရည်ချက်ချင်သေးတာဒါပေမဲ့စိတ်မရှိရောလို့မချက်တော့တာအမှန်ဟင်းရည်လေးနဲ့ဆိုရင်တော့ပိုကောင်းတာပေါ့ပြီးတော့ညီမကြီးမှဆိုရင်ဘာလေးလဲထည့်စားသေးလဲဆိုတော့တည်ရသီးတနက်နဲ့စားတယ်ကျွန်တော်တည်ရသီးတနက်ကြာအလောက်ကြီးမကြိုက်ဘူးနောက်ပြီးတော့ပူစီနာရွက်တွေနဲ့မြုပ်သီးစိမ်းတွေနဲ့ကြိုက်ပြီးတော့စားကြတယ်ပေါ့နော်အဲ့ဒါတွေတော့မရှိတဲ့အတွက်ကျွန်တော်မထည့်တော့ဘူးဒါပေမဲ့ဒီလောက်ထည့်နိုင်ရင်ဟိုတော်တော်လေးပြည့်စုံနေပါပဲပဇွန်ကြောက်ကြော်အနေနဲ့ကျွန်တော်ဒီဘူးကိုသုံးတယ်တော်မလေးရှားလာတာ crispy anchovy chili ပဇွန်ကြောက်တော့မဟုတ်ဘူးသူကငနီတူးပေါ့ဒါပေမဲ့ရတာကတကယ်ပဇွန်ကြောက်ကြော်စားနေရသလိုပဲပြီးတော့တံပေါင်းနဲ့လည်းအရန်လိုက်ဖက်တယ်ဒါကို Asian grocery ဆိုင်တော်တော်များများမှာဝယ်လို့ရတယ်ကနေဒါမှာဆိုရင်တော့ D&D မှာဝယ်လို့ရတာပေါ့ဟုတ်ကဲ့ဒါကတော့ကျွန်တော်အလုပ်ကိုယူမသွားခင်အိမ်မှာတပွဲပြင်ပြီးတော့စားခဲ့တဲ့တံပေါက်ပါကြက်သားကလည်းချက်ထားတာမွေးပြီးတော့နူးညံ့နေတာပြီးတော့ထမင်းကလည်းကြက်သားအနစ်တွေနဲ့အရန်ကို rich ဖြစ်တာပေါ့ပြီးတော့အချင်းနဲ့ပဇွန်ကြောက်ကြော်နဲ့ထမင်းနဲ့အသားနဲ့တော်တော်လေးပြည့်စုံတယ်ဟင်းရည်လေးသာပါလာရင်တော့လုံးဝ share ပဲပေါ့